ကဘာကြီးဒီထက်ပိုပြီးပူနွေးလာမယ်ဆိုရင်မြန်မာနိုင်ငံဟာဖို့ဖို့ညံ့ညံ့ကျေသွားမယ်လို့ကုလသမဂ္ဂအတွင်းမှုချုပ်ဦးတန်းရဲ့မြေဖြစ်သူဦးတန်းမြင့်ဦးကသတိပေးလိုက်ပါတယ်ရန်နိုင်စော်ဝင်းသတင်းပေးပို့ထားပါတယ်ရှင်ကဘာကြီးခုထက်ပိုပြီး1ဒီဂရီပိုပူလာမယ်ဆိုရင်ပင်လယ်ရေမျက်နှာပြင်မြင့်တက်လာပြီးအေရဝတီမြို့ဝကျွန်းပေါ်အောက်ပိုင်းနဲ့ရန်ကုန်မြို့အနီးပတ်ဝန်းကျင်အပါအဝင်ပင်လယ်ကမ်းရိုးတဲ့ဒေသတော်တော်များများရှိအောင်ရောက်သွားနိုင်တယ်လို့ဒေါက်တာတန်းမြူကပြောပါတယ်။1988ခုနှစ်ကစပြီးမြန်မာနိုင်ငံရဲ့ရာသီဥတုဖြစ်စဉ်ပြောင်းလဲလာတာဖြစ်ပါတယ်။ပြောင်းလဲလာတဲ့ဖြစ်စဉ်ကအကောင်းဘက်ကိုပြောင်းလဲလာတာမဟုတ်ပဲရာသီဥတုဆိုးရတဲ့ဖြစ်စဉ်တွေပိုဖြစ်လာတယ်လို့မိုးလေဝသပညာရှင်တွေကသုံးသပ်ကြပါတယ်။မုန်တိုင်းအဖြစ်များလေးရှိတဲ့မိုးကြိုကာလနဲ့မိုးလွန်ကာလဟာရက်ပိုကြာလာတာကြောင့်မုန်တိုင်းဖြစ်နိုင်ခြေပိုများနေတာဖြစ်ပါတယ်။ Even a 2 degree warmer world which we could reach well before mid century will be devastating for this country.We will see intense storms, cyclones like Nargis more and more frequently, perhaps every year. We will see sea levels rise, inundating the coastline, parts of the Irrawaddy Delta, and areas around Rangoon. We will see unbearable heat, not for weeks, but for months of the year. We will see prolonged drought. ရာသီဥတုပူရာကြောင့်လည်းမိုးကြိုကာလတွေမှာမိုးတိမ်တောင်းတွေအဖြစ်များပြီးမိုးကြိုပြစ်နိုင်ခြေလည်းပိုများလာတယ်လို့ဆိုပါတယ်။လက်ရှိချိန်မှာလည်းနှစ်တိုင်းမိုးကြိုပြစ်လို့တည်ဆုံးတဲ့ဥတွေပိုများလာတာဖြစ်ပါတယ်။မိုးဝင်နောက်ကြတာကြောင့်လဲစိုက်ပျိုးရေးသမားတွေအတွက်ဆုံးရှုံးမှုများတယ်လို့ဆိုပါတယ်။အဲ့တော့မြန်မာပြည်ပုံတိုင်းဝင်တဲ့မိုးကြိုးကပိုရှိတာလေမိုးလုံးကပိုရှိတာတော့မြန်မာပြည်ပုံတိုင်းဝင်တဲ့ကလားမဖြစ်တော့ဘူး။ပိုချေတော့တယ်။ဒါကြောင့်နှစ်တိုင်းပုံတိုင်းအနေရှိနှစ်တိုင်းရှိတချို့နေ့တွေမှာပူတီကတိချို့နေ့ကျတည့်ဘူး။ကျွန်တော်တို့မနေ့ကဆိုလို့ရှိရင်မောင်းမှတည့်ဝင်တော့တယ်။အဲ့ဒါရှေ့တွေကဆိုရင်ရခိုင်ဝင်တယ်မုန်တိုင်းအနေနဲ့ရှိတဲ့ဒေသတွေကိုအသိပညာပေးရတယ်မကပဲမုန်တိုင်းတိုင်းခံနိုင်တဲ့အဆောက်အဦတွေစောက်ပေးနေတယ်လို့ဘေးရနေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကညွှန်ကြားရေးမှူးကပြောပါတယ်။အဲဒီမှာပြည်သူတို့အတွက်လိုအပ်တဲ့အခြေခံအဆောက်အဦတွေသူတို့အတွက်အထောက်အကူပစ္စည်းပေါ့နော်။ဒါတွေမှာပံ့ပိုးပေးရတဲ့အနေနဲ့ရှိပါတယ်။အခုမြန်မာနိုင်ငံမှာဆုံးချင်ကျွန်တော်တို့ကခဏတိုင်းပြည်နဲ့15ခုနဲ့10ခုပါပေါ့နော်။လက်ရှိအခြေအနေကြီးကျွန်တော်တို့ကဘေးဖြစ်လာလို့ရှိရင်ကိုလိုမီယာဆောက်အလုံး120ဆောက်ထားပြီးဖြစ်ပါတယ်။ဒါလည်းပဲဒါဘေးရနေကြောက်နေမူတည်ပြီးတော့ဘုံလိုအပ်ရတဲ့ထပ်ပြီးတော့ဆက်သွားနိုင်တာရှိပါတယ်1980ပတ်ဝန်းကျင်မှာမုန်တိုင်းတန်ဟာတနည်းကိုပြောင်းပြတဲ့ချိန်ပဲဖြစ်ခဲ့ပေမဲ့နာဂိတ်မုန်တိုင်းအပြီးမှာနှစ်စဉ်ဆိုသလိုအပြင်းနဲ့မုန်တိုင်းတွေဟာ50ချိန်ဝန်းကျင်တော့ဖြစ်လာပြီးပြောင်းပြတဲ့နှစ်ကို4ချိန်တော့ဖြစ်လာတယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့တရားနေရာခြားတဲ့ဝန်ကြီးဌာနရဲ့စင်းတွေရသိရပါတယ်ဝန်ကြီးဌာနရဲ့စစ်တမ်းရသဘာဝဘေးအနေကြောင့်နှစ်စဉ်အမေရိကန်ဒေါ်လာ190လောက်ကုန်ကျနေတယ်လို့ဆိုပါတယ်ကျွန်တော်ရန်နေဇော်ဝင်းပါ